အာလုံးမဲ့မြတ်တာသက်တာတဲ့ဣရိယာပုံများနဲ့တရားကိုယုတ်တိလေးစားစွာနာကြားနိုင်ကြပါပြီ။ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အလိုဆန္ဒတော်သိပြီးဘုရားထားတော်မူခဲ့တဲ့ဓမ္မခန္ဓာတော်တွေကိုဆရာတင်ပြီးတော့ဘုရားရှင်ရဲ့ကိုယ်စလေတော်ဖြစ်နေထိုးထိုးတွင်တွင်ခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ဆုံးမသွားခဲ့တဲ့ကျေးဇူးတော်ရှင်အက္ခမဟာပန္တိတာမောဂုတ်ဆရာတော်ဘုရားကြီးသာဂိတမြို့အောင်ဆက်ကြမောဂုတ်ဝိပဿနာဓမ္မရိပ်တာကြီးဤဥစည်းပရာဏနာယကဖြစ်တော်မူသောအက္ခမဟာကမ္မဌာနစရိယဘောဓစိတ်တော်ယဆရာတော်ဗဒ္ဒန္တဝိမလဗုဒ္ဓရန်ကုန်မြို့မောဂုတ်ဝိပဿနာဇဏိတာရာမကျောင်းတိုက်ကြီးဤဥစည်းပရာဏနာယကဖြစ်တော်မူသောအက္ခမဟာကမ္မဌာနစရိယဘောဓစိတ်တော်ယဆရာတော်ဗဒ္ဒန္တဇဏိတာလင်္ကာရအစရှိသောဆရာတော်ဘုရားတို့ဤဥပနိသယကိုခံယူလျက်ဘဝသန္တရာဆက်ဆက်ကအမိအပဆွေမျိုးဤကိုမောင်နှမမတော်ဘူးသူမြည်သည်မရှိကြလေကုန်သောနကုလမာတာနကုလပိတာမိဟောင်းဖဟောင်းဆွေဟောင်းမျိုးဟောင်းအာလုံးသောတရားနာပရိသတ်အပေါင်းတော်ကောင်းတို့အားသူစင်များညံမိသည်ပဋိစ္စသမုပ္ပါဒ်သစ္စာ၄ပါးမူတည်ထားပြီးတော့အထူးအပြင်ဟောကြားမယ့်တရားကဟင်္ဂုတ်တရနိကေအထက်ကနိဗ္ဗာန်ပါဠိတော်၌လာရှိသောစိတ်ဓာတ်ကြံ့ခိုင်ရေးတရားတော်ပါဠိလိုဆိုရင်တော့ဒုတိယလောကဓမ္မသုတ်တံပါဠိလိုမှတ်ရတာခက်မှာဆိုတဲ့အတွက်မြန်မာပြန်နာမည်ပြီးတော့စိတ်ဓာတ်ကြံ့ခိုင်ရေးတရားတော်ဘာတရားတော်ပါလိလောကဓာတ်တရားတွေနဲ့တိုက်လာတဲ့အခါစိတ်ဓာတ်တွေလှုပ်ရှားမသွားဘူးကြံ့ခိုင်ရေးရှိဖို့မြတ်စွာဘုရားကိုရောင်မြတ်ကြီးကဒုတိယလောကဓမ္မသုတ်စိတ်ဓာတ်ကြံ့ခိုင်ရေးတရားကိုဟောကြားပါတယ်အဓိမေဘိက္ခဝေလောကဓမ္မအဓိမေဘိက္ခဝေလောကဓမ္မလောကံအနုပရိဝတံတိလောကောသာအထာလောကဓမ္မအနုပရိဝတတိဘိက္ခဝေအံတော်မြတ်ဥစ္စေတတော်အထာရှိပါကုန်သောဤမေလောကဓမ္မဤလောကရန်တရားတို့သည်လောကံလောကသို့အနုပရိဝတံတိအစဉ်လိုက်ကုန်၏လောကောသံလောကသည်လေအထာလောကဓမ္မေလောကရန်တရားရှိပါတို့သို့အနုပရိဝတတိအစဉ်လိုက်၏လောကယေလောကဓမ္မယေနှစ်မျိုးလောကယေလောကဓမ္မယေနှစ်မျိုးလောကဆိုတာကလူနတ်ဗြဟ္မာသတ္တဝါတွေကိုလောကလို့ခေါ်ပါလေ။ဒီနေ့လောကအယလူနတ်ဗြဟ္မာသတ္တဝါတွေကိုကောက်ပါလေ။လောကဓမ္မအယကတော့လောကရန်တရား၈ပါးကိုကောက်ရပါလေ။ဒါတော့လောကရဲ့လောကဓမ္မရဲ့ဘာရဲ့ဘာရဲ့လဲ။အဲ့တော့လောကနောက်ကိုလောကဓမ္မတွေရလိုက်တယ်ထို့သူလောကကလည်းပဲလောကဓမ္မတွေနောက်ကိုလိုက်တယ်လောကနဲ့လောကဓမ္မဟာတန်ត្រာထဲမှာတခါတည်းသူ့နောက်ကိုလိုက်ကိုယ့်နောက်သူလိုက်ဆိုပြီးတော့တယောက်နောက်ကိုတယောက်လိုက်ပြီးတော့နေကြအဲ့ဒါကိုမြတ်စွာဘုရားကဘေကဝေယံတော်မြတ်ဥစ္စေတတော်အထာရှင်ပါကုံသောဤမေလောကဓမ္မဤလောကရန်တရားတို့သည်လောကံလောကသို့အနုပရိဝတံတိအစဉ်လိုက်ကုန်၏
Lokosa loka dile adha loka dami loka rande yashya vadu do anupari vodati asin lai. Ali ali loka rande yashya basura varile kadami adha abeshya varu ni humuga. Labosa alabosa yatosa ayatosa neidasa badandasa dukhinsa dukhinsa. Labosa laya jin lagao, alabosa lamaya jin lagao, yadosa achaya ajo aso si jin lagao, ayadosa achaya ajo aso masi jin lagao. Neidasa durvaru agaye khaya jin di lagao, badandasa durvaru chimwa khaya jin di lagao. Dukhinsa channa jindi lagao, dukhinsa sehe jindi lagao di. Lokarandaya? Shiba. Laba, alaba. Yada, ayada. Neida, patanda. Dukha, dukha. Tuwa, dasondi, dasondi. Laba ne, alaba. Yada ne, neida ne, patanda. Dukha ne? Dukha. Agaung lo garan liba, asu lo garan gale liba. Lava ga agaung, alava ga asu. Yada ga agaung, ayada ga asu. Neida ga asu, neida ga asu. Badanda ga agaung. Dukha ga agaung, dukha ga asu lo dilo. Namu, namu, dread, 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 Chanda jin shi yin, shi yin jin le, shi ma vi. Dua duwe ni la. Agaung lo garanga, li ba. Asu lo garanga, li ba. Eri lo garanga niya shi ba ga, lo ga ji na gu lai biro ni ba di. Lo ga ji su dan du na bhyam ta ta wa ri u biyo ra no. Eri lo garanga shi ba ga, du na bhyam ta ta wa lu ko re, lo ga na gu da ga ga lai biro ni ba di. Tho duwe duna bhyama tattwa sure loka ga le ai loka ran nau pe lai ni da khmyar lu lai ya jin ne tabor ri mu shi u lai shi shi da mo khmyar lu myesi na long pwe ne so lo shi ye asia lu wa nau nau ba lu wa asi taung wa lu wa myo myo ka lu wa taw ne bu ma shao mo ywa ma shao chi jin twa de lu wa twa ka ne twa de lu wa yatha ne twa de lu wa tin mo ne twa de lu wa Lidian itu dua hari dua. Ada baru naun lagi. Logran naun lagi ni dah. Lava sura logran naun boleh lagi. Boleh mana? Lava ladi ya jene, ya da acuy ya dembi ni bom ya jene. Padanda cinturwa cima muri bu kayu jene. Dukha chana muri bu alusi. Tanya mulu kerja ini dekam awi ini dekam ada anjing mana yang mana lokeran naku abdi elwa dekau kau lain ni jah. Tuh tu lokeran galeme di tanah wari naku lain ni lah. Ini lokan ni loka sama hatang rare mata kare le biru tu naku lain kuno. Kalau lain ni maru tadi bob ya. Pun mana lain ni babi. Tadi mabe. Ime ko begawe ada loka dhamma loka anubari wadadi. Nokosa ada loka dhamme anubari wadadi. Begawe ano miyawo chedaro. Ime ada loka dhamma I loka randaya shepado di. Loka loka do anubari wadadi asen laiko I. Nokosa loka di lewe. Ada loka dhamme loka randaya shibaru do anu pariwa dhali amyera asin lai ne lai ne kha jaro di loka dhamma dai guna dai ma
Logare ni yin logara ne tu nga lai nga tu lai lai ni de twet dai ma be budhu zin ni le dai ma be ariya ni le dai ma be naw thong gung gung pyo me tamman pugu ma su tha ne phaya daw ma thong loka thotha shin daw mya phaya daw ma logara atai khan ya le ho ye na ပရိဒဘုံဘုံအလယ်မှာမြတ်စွာဘုရားအခုလိုဓမ္မသဘင်စီရင်ကျင့်ပါတရားဓမ္မတွေဟောနေတဲ့အချိန်ကစိဉ္စမာနဝိကာဆိုတဲ့မိမယုတ်ကတခါတည်းပရိဒအလယ်မှာလက်ညှိုးငေါငေါထိုးပြီးတော့တခါတည်းမှာပဲဆွဆွဲတာလေအဲ့ဒါသာမန်ပုဂ္ဂိုလ်သာဆိုရင်ဒကာကြီးတွေကျွန်းပြန်သွားဖို့ပေါ့ဗျာဘုရားကလှုပ်ကလန်းပြီးတော့လှုပ်ပါဘူးဗျာအေးဘုရားတော့ပဲလှုပ်လိမ့်မှာလှုပ်သွားရင်ဆင်းရဲမယ်တည်တည်ငြိမ်ငြိမ်နေနိုင်မှချမ်းသာလောကနာကတော့မြည်သူမဆူအတိုက်ခံရမှာပဲပုထုဇဉ်လည်းတိုက်မှာပဲအရိယာတွေလည်းတိုက်မှာပဲအေးအဲ့ဒီလိုပုထုဇဉ်တွေတိုက်တာရဲ့အရိယာတွေတိုက်တာရဲ့ဘာထူးတယ်လေဒီလိုသိရမယ်နော်တသဥပ္ပသုတအတုဒဝတောဘိခဝေပုထုဇဏတဥပ္ပဇတိလာဘောလာဘဆိုတဲ့လောကဒလာဘအလာဘဆိုတဲ့လောကဒကိုမူတည်ပြီးတော့ဟောမယ်အတုဒဝတောအတုဒဝတောဘိကဝေပုထုဇဏတဥပ္ပဇတိလာဘောဘိကဝေယံသောမြာဥစ္စေတရောအတုဒဝတောကျာနာအပြီးသောသူတော်ကောင်းတရားမရှိသောပုထုဇဏတပုထုဇဉ်ပုဂ္ဂိုလ်ဟာလာဘောပြီးလက်ရခြင်းသည်လည်းဥပ္ပဇတိဖြစ်ပေါ်၍လာခဲ့လေပြီဘုဒ္ဓင်းလောကရာကြီးတိုက်ပြီးလာဘဆိုတဲ့လောကရာကြီးမတိုက်ဘူးလားတိုက်တိုက်ပါဘူးခင်ဗျာတိုက်တယ်ဘုဒ္ဓင်းတိုက်တယ်လို့အရိယာသာဝကလည်းတိုက်ပါဘူးခင်ဗျာသုဒ္ဓဝတောခောဘိကဝေအရိယာသာဝကတာဥပ္ပေဇတိလာဘောဘိကဝေယံသောမြာဥစ္စေတရောသုဒ္ဓဝတောကျာနာအပြီးသောသူတော်ကောင်းတရားရှိသောဟောအကြအမြင်ဘဟုဒုဒ္ဒါရှိသောအရိယသာဝကတ္တသာအရိယဣဒဗိတသာဝကအလည်းပဲလာဘောလရခြင်းသည်ဥပ္ပိသတိဖြစ်ပေါ်၍လာခဲ့လေပြီသလိုတိကဘာပြောလဲခြေတာခြေသမီးတို့အကြအမြင်ဘုဒ္ဓမရှိတဲ့ပုထုဇဉ်ပုဂ္ဂိုလ်လည်းလာဘဆိုတဲ့လောကရန်ကြီးအတိုက်ခံရတဲ့အကြအမြင်ဘုဒ္ဓရှိတဲ့အရိယသာဝကလည်းလာဘဆိုတဲ့လောကရန်ကြီးအတိုက်ခံရတဲ့အဲဒီလိုပုထုဇဉ်နဲ့အကြအမြင်မရှိတဲ့ပုထုဇဉ်နဲ့အကြအမြင်ရှိတဲ့အရိယသာဝကလောကရန်တိုက်တော့ဘာထူးကြတယ်လဲခြေသားတို့ဘုရားမေးတယ်လေဒီတော့ယဟန်တော်တွေကမလာပါဘုရားဘုရားတပည့်တော်တို့ကတ္တဗာမြတ်စွာဘုရားကွယ်ပသွားကြတဲ့ကတရားတော်တွေနဲ့ဝေခေရပါတယ်ဘုရားဒါကြောင့်ထိုအမေးကိုဘုရားတပည့်တော်များဖြေကြားခြင်းကမစွမ်းနိုင်ပါအရှင်ဘုရားသာလျှင်လဲလျောင်းရာပေါ်အောင်ရာမိကိုရာရှိပါသည်ဘုရားဒါကြောင့်အရှင်ဘုရားသာလျှင်ဖြေကြားတော်မူပါဘုရားလို့ယဟန်တော်တွေပြန်ပြီးမလျှောက်ဘူးလားဟုတ်ပါဘူးဘုရားဟေးလျှောက်တော်မှမြတ်စွာဘုရားသခင်ကိုရောင်မြတ်ကြီးကဟောပါတယ်သောနပတိသင်္စိတ်ခတိဩပန္နောခောမိအယံလာဘောသောစာအနိစ္စောသောစခောအနိစ္စောဒုက္ခဝိပရိနာမောတိယထာဘူတနပဇာနာတိသောစသောထုပုထုဇဉ်ပုဂ္ဂိုလ်သည်ဤတိဤသို့ပတိသင်နပတိသင်္စိတ်ခတိမစင်ခြင်း၌ပုထုဇဉ်လောကရန်တရားတိုက်လိုက်တဲ့အခါမစင်ခြင်း၌ဘယ်လိုမစင်ခြင်းနိုင်လဲလို့မေးတဲ့အခါကျတော့မေင္အအယံလာဘောဤလက်ရခြင်းသည်ဥပ္ပန္နောဖြစ်ပေါ်၍လာခဲ့လေပြီသောစတုလက်ရခြင်းသည်ကအနိစ္စောအမြဲမရှိဒုက္ခဆင်းရဲဤဝိပရိနာမဓမ္မောဖောက်ပြန်ပြည့်စည်ခြင်းသဘောရှိဤတိဤသို့ယထာဘူတံဟုတ်တိုင်းမှန်စွာနပဇာနာတိမတိပုထုဇဉ်လောကရန်တိုက်တဲ့လာဘဆိုတဲ့လောကရန်ကြီးတိုက်တဲ့အခါကျတော့ဟောငါလက်တွေတော့ရပြီဟောဒီရတဲ့လက်မမြဲတဲ့အနိစ္စဟဲ့ဆင်းရဲတဲ့ဒုက္ခတရားဟဲ့ဖောက်ပြန်ပြန်စည်းမဲ့ဝိပရိနာမတရားဟဲ့လို့သူမစင်ရင်နိုင်ဘူးဘုထုဇဉ်ဘုထုဇဉ်
ဟုတ်တယ်မလားလိုက်ရတယ်ဆိုရင်ဒကာကြီးတွေဝမ်းမြောက်ပလိုက်တာပုထုဇဉ်ရတော့လေကျန်တာအပြီးတော့သူတော်ကောင်းတရားမရှိတဲ့အန္တပုထုဇဉ်ရတော့လက်တွေတိုင်းရမယ်ဆိုရင်တခါတော့ဝမ်းသာပြည့်လက်တွေတခါတော့ရမယ်ဆိုလို့ရှိရင်ဝမ်းသာပြည့်လိုက်တယ်တဲ့တတ္တလာဘောပိစိတ်တံပရိယာရာယတိဋ္ဌတိတတ္တထုပုထုဇဉ်ပုဂ္ဂိုလ်ဟာလာဘောပိလက်ရခြင်းသည်လည်းစိတ်တံစိတ်ကိုပရိယာရာယသိမ့်ကြုံယူ၍တိဋ္ဌတိတည်းလက်ရလို့မစင်ကျင်နိုင်ဘူးဆိုလို့ရှိရင်အဲ့ဒီပုထုဇဉ်စိတ်ကိုတခါလေးလက်ကလွှမ်းမိုးပြလိုက်လာဘဆိုတဲ့လောကဓာတ်ကြီးဟာသူ့ပေါ်မှာတခါလေးပြည်စည်းလွှမ်းမိုးပြလိုက်လက်ရဲ့ကြင်ကြုံဖြစ်သွားဘာရဲ့ကြည်ကြုံလဲ လောကအရက်တွေအလွန်အကျွံတောက်တဲ့ပုဂ္ဂိုလ်ဟာအရက်ရဲ့ကြည်ကြုံဖြစ်သွားတယ်လို့ပဲအခုဒီမှာလက်နောက်ကိုလိုက်သွားတဲ့အခါလက်ရလို့မဆင်ကျင်နိုင်တဲ့ပုထုဇဉ်ဟာတခါတည်းလက်ရဲ့ကြည်ကြုံဖြစ်သွားတယ်တန်တာတို့ပုထုဇဉ်ပုဂ္ဂိုလ်ဟာလာဘောပြီးလက်ရခြင်းသည်လည်းစိတ်တန်စိတ်ကိုပရိယာရာယသိမ့်ကြုံယူ၍ဒိဋ္ဌတိတိလက်ကလွားမှုပြီးတော့သွားလက်ကသွားမှုပြီးသွားတဲ့အခါကျတော့ဘာဖြစ်လဲသောဥပ္ပန္နံလာဘံအနုရုဇ္ဇတိအလာဘေပတိဝိရုဇ္ဇတိသောတုပုရုဇဉ်ပုဂ္ဂိုလ်သည်လာဘံလက်ရခြင်းကိုဥပ္ပန္နံဖြစ်ပေါ်၍လာသောလာဘံလက်ရခြင်းကိုအနုရုဇ္ဇတိဝမ်းမြောက်၏ဟောအလာဘေလက်မရခြင်းကြောင့်ဝါလက်မရပဲစီရှိသောပတိဝိရုဇတိဝန်နေ၏လာရရင်ဝမ်းမြောက်လက်မရရင်ဝမ်းမြောက်ဩလှုပ်ရှားသွားပြီမစင်ကျင်နိုင်တော့ဘာဖြစ်သွားလှုပ်ရှားသွားယူပကာယအနေနဲ့လည်းပဲဟောက်ပြန်လှုပ်ရှားလာနာမကာယအနေနဲ့လည်းပဲဟောက်ပြန်လှုပ်ရှားလာယုပကာယအနေနဲ့ဘယ်လိုဖောက်ပြန်လှုပ်ရှားသလဲဆိုတော့လက်ရရင်ပြုံးလာတယ်။ယုကလေလက်ရရင်ဘာဖြစ်လဲ။ပြုံးလာပါဘူး။လက်မရရင်မဲ့သွား။အဲ့ဒါဘာဖောက်ပြန်လဲ။အဲယုပကာယဖောက်ပြန်လာ။ကြည့်လိုက်ရင်ကိုသိနေတယ်။ပဂရိမျက်စိနဲ့ကြည့်လိုက်ရင်ကိုသူ့ကြည့်လိုက်ရင်သိနေတယ်။ဒီဘုက္ခုတော့လက်ရနေပြီ။ဒီဘုက္ခုတော့လက်မရ။လာရရင်သူ့မှာပြုံပြုံပြုံနဲ့မလေးတခါတည်းမှာပဲမိုးမမြင်လေးမမြင်ချီပြားထောက်ဘယ်ပုဂ္ဂိုလ်မှသူကအထင်မကြီးဘူးငါသာလျင်တက်တယ်ငါသာလျင်မြက်တယ်ငါသာစားနိုင်တယ်ငါသာဝတ်နိုင်တယ်နဲ့သူ့မှာတခါတည်းမှာပျော်ပါမော်ကြွားပြီးတော့လှုပ်ရှားလာလာပါဆိုတဲ့လောကဓာတ်ကြီးတိုက်တာလေယူပကာယအနေနဲ့ဖောက်ပြန်လှုပ်ရှားလာအလာပါတဲ့နော်ရတဲ့လက်လာပါးတွေပြက်ပြေတဲ့ဆိုရောဗျာသူ့မှာတခါတဲ့ထိမ့်မနိုင်သိမ့်မရမျက်နာကိုရှုပ်မဲ့ပြီးတော့နှွေရာသီတပေါင်းတခုခြေထဲမှာမယောင်းအောင်လွတ်ပြစ်ထားတဲ့ဂေါရကသိမ့်မဲ့လို့ဖြစ်နေမျက်နာမျက်နာအလာပါလက်မရဘူးတနည်းလက်တွေရတဲ့လက်တွေပြက်စီးပြီတဲ့ဆိုတော့တခါတဲ့သူ့မှာထိမ့်မနိုင်သိမ့်မရတော့ကပရိဒီဝဒုက္ခဒေါမနဟိုးတခါရမှာပဲအပူတက်တယ်အလောင်းတက်တယ်မြိုက်တော့တာယူပကာယအနေနဲ့ကြည့်လိုက်မယ်ဆိုရင်လည်းပဲလက်ရတဲ့အခါကျတော့ပြုံးတယ်လက်မရတော့မဲ့တယ်နာမကာယအနေနဲ့ကြည့်ပြန်တော့လည်းပဲလက်ရလာတဲ့အခါကျတော့လောဘဖြစ်သည်နာမကာယဟုတ်ရဲ့လားလက်ရတော့ဘာဖြစ်လဲဟေးလက်မရတဲ့အခါကျတော့ဒေါသဖြစ်သည်လှုပ်ရှားလာတာလှုပ်ရှားလာတာအဲကြောင့်မြတ်စွာဘုရားကလည်းဗုဒ္ဓသာလောကဓမ္မိစိတ်တန်ယတနာကံပတိအသောကံဝိရဇံခေမံဧတံမင်္ဂလမုဒ္ဓမံလောကထဲမှာနေရင်လောကဓာတ်ဒီကတော့တိုက်မှာပဲတိုက်တဲ့အခါစိတ်ဓာတ်ကြန့်ခိုင်ဖို့လိုတယ်ဟုတ်ရဲ့လားလောကဓာတ်တိုက်တဲ့အခါဗာလေလောကဓမ္မေဟိဖြစ်ကပြတုံဓလေဘုံမတွေ့ကြုံကြရူလောကရန်ဆိုတဲ့တရားမျိုးတို့သည်ဘုဒ္ဓတာတဏိမမိတဏိမိပြန်တွေ့သည်နှိမ့်ဆက်အထာသော
Yada loga za jo dadabogu, kapowo se yen yue, timi yen mi, tatishiro a jen boku yi. Say dan jang kai mi ma se ne se ta da bo doa di. Say dan jang kai mi ma se ne se sa da bo doa di na kan ba di, don lo pao pia yue chao chamu ma shi ji. Ado gan so yin chao jia bia ba ra le ma shi ji. We did that, Yamah, who go, you let Machiji. Came on Zati Santa, be Yam Yale Machiji. Eda, Toka, Lake, and Union Shinwe, Peking, Yango, Igato, Madoma Lone, Nango Mudi. How the man come ya laswado? Mingalam, do Sarai Mu, Magong Yurugo, Pecho Tapia, Amya Yarana. Mingala ji phiba bi dadi loka ne ma ni lu shi yin loka ran ni ga ro tai ma be tai de ga ma dong ma long ne di di ngain ngain sait da chan khan pi ro nei nai me so yin a ri pogo a twet mingala shi ba de ho ye da နောက်ကလည်းနေတိုက်လို့မလုံရှားရင်ဒီပုဂ္ဂိုလ်တဏ္ဍာမှာဘာတရားတွေဂိတ်မလဲမင်္ဂလာတရားတွေဂိတ်နေတဲ့လုံရှားရင်တော့အမင်္ဂလာတရားတွေဂိတ်မှာအခုဒီသားမအောင်လုံရှားနေပြီယူပကာယအနေနဲ့လည်းပြုံးရင်းမဲ့ခြင်းအစရှိသည့်ပြန်လုံရှားလို့နေပါပြီနာမကာယအနေနဲ့လည်းလောဘဒေါသအစရှိသည့်ပြန်လုံရှားလို့နေပါပြီလောဘလာတော့ပဋိစ္စသမုပ္ပါဒ်စိတ်ဟာအလေကနေပတ်တယ်ဗျာ နောဝဆိုတာတခြားလားတဏ္ဏလားတဏ္ဏပါဗျာအေးတဏ္ဏဖြစ်တယ်ဆိုရင်တဏ္ဏပစ္စယပစ္စယပါဗျာဒီလောကဓာတ်အတိုက်ခံရတာကိုသူ့မှာတခါတည်းမှာပဲနှစ်သက်နေတယ်ဟုတ်ကဲ့လားမှန်ပါဗျာအေးဥပါရဏပစ္စယကာမဘောဒီလောကဓာတ်ကိုသူကိုယ်တိုင်အတိုက်ခံရင်းနေတယ်ဟုတ်ပြီလားမှန်ပါဗျာအေးအဲ့လိုတိုက်တော့ကဲကာမဘောဝပစ္စယဇာတိဇာတိပစ္စယ အဲဟိုဘက်မှာဘာတွေလာမလဲတောကပရိဒေဝါဒုက္ခဒုက္ခဥပါယတာတဲ့တခါလေလှုပ်ရှားသွားလိုက်တာမပြောပါနဲ့တော့ဒါကြလို့ဟိုမှာမြေကလေးကြီးအကြီးကျယ်လှုပ်ရှားလို့ဆူနာမီဒီတိုင်းကြီးတွေလာတဲ့ဆိုတာကဒီလောကဓာတ်တိုက်လို့လှုပ်တာကပြင်းအောင်ပြင်းသေးဟုတ်တော့မဟုတ် ဘုမာသုနာမီမြင်ကလေးကြီးစွာလှုပ်လို့သုနာမီဒီတိုင်းကြောင့်တေချာကြည်ကြတဲ့ဆိုတော့တဘောတခဏပစ္စည်းဥမရှိလောကဓာတ်တိုက်လို့လှုပ်ပြီးတေချာတဲ့တတ္တဝါတွေကဘဝတန်တရာမှာရစ်တွက်ပြပါဆိုလို့မရဘူးဘလို့ကြောက်ဖို့ကောင်းလဲလောကဓာတ်တိုက်လို့လှုပ်တာအခုပုထုဇဉ်ပုဂ္ဂိုလ်မှာယူပကာယအနေနဲ့လည်းလှုပ်ရှားလို့လာပါသည်တော့တို့ပုထုဇဉ်ပုဂ္ဂိုလ်သည်ဥပ္ပန္နံဖြစ်ပေါ်၍လာသောလာဘလက်
patti viro jati wane i ya la yin pyong ne ma ya yin ma ya tani ya la yin pyong ne ya le pisi pye yin ma ya ha pyong yin mai jin ne tu ma phit ni da taya nwe ma sin yin nai na ma shi be ne ho ye la ma ya eh piso ba ma le be ngain ngain chan chan ma shi ba wu lou lai ngain la me lai ywe lai ho thum la young like me like ဒီ ញញ ញ ကိုမရှိဘူးသူမှာအိန္ဒြေရရမနေနိုင်ဘောအကောင်းလောကရန်တိုက်တယ်ပဲတီတီနေရမယ်အဆိုးလောကရန်တိုက်လည်းတီတီနေရမယ်ပါဗျာတီတီနေနေတခါလဲကြံ့ကြံ့ခံပြီးတော့နေရမယ်စိတ်ဓာတ်ကြံ့ခံမှုရှိရမယ်ဘာကြံ့ခံမှုရှိရလဲကြံ့ခံမှုရှိရပါဗျာအဲဥဒုစင်ကဒီလိုမနေနိုင်ဘူးတခါလဲအကောင်းလောကရန်တိုက်ရင်ပြုံးရင်းမဲ့ချင်းစာရှိတွေပဲလှောက်ရှားလို့လာပါသည် အဲ့ဒါဆင်းရဲနိုင်လို့လားမဆင်းရဲနိုင်လို့ဆင်းရဲနိုင်ပါဗျာလောကဒံတွေ့ရို့မှုအမျိုးမျိုးတွေ့ရမယ်စိတ်အနေမတုံလောက်အောင်ထိတ်ချုပ်ပါွယ်လောကဒံကတော့လောကရဲ့နေဘုရားတော်မှမလွတ်တာပဲအတိတ်ခံမှာတိုက်တဲ့အခါလှုပ်ရှားမသွားပဲနဲ့တည်ကြည်ခံ냐စွာနေနိုင်ဖို့လိုတယ်ဗျာ ဒီကံအားစွာနေနိုင်ဖို့ကလည်းပဲဉာဏ်နဲ့ဆင်ရင်မှဟုတ်ရဲ့လားမှန်ပါဗျာမဆင်ရင်နိုင်ရင်တော့ဒကာကြီးတွေဒကာမကြီးတွေလောကထဲမှာလောကဒဏ်တွေနဲ့ကိုညွန့်ပြောင်းအောင်လုပ်နေမှာမှန်ပါဗျာ
ลาบุลาลงมาลงได้เดี๋ยวปุตุเจดีตะกายีเดตะกมายีเดยงไลเมไลหึงโหไลจีไลตะเกจินติเตียนเนี่ยสินญ์ทายบามาติโลผิดเสียมชีอุษาสินญ์ป้อเมียเจงาอยู่ยืนนอกซงชีเจอีตะกาหอดล่ะมาครับนุเนยุงสินลาบาเจงาโอจินนอกซงชีเจอีตะกา ဇီဝင်တင်လင်းတဲ့ရှင်ခြင်းကဒေခြင်းနောက်ဆုံးရှိခြင်းဤတကားပွဲလေပြင်းပွားလေပြင်းပါချီးမွမ်းကြလေလျော့ကြနောက်ဆုံးရှိခြင်းဤတကားဒါရှင်ခြင်းမို့တရားလေးတွေသိကောင်းလားခင်ဗျားတို့ကယွတ်တန်နေတဲ့ညံမပါဘူးဟုတ်လားယွတ်တန်နေတာဘာသာတဲ့ရလို့ယွတ်နေတဲ့ညံနဲ့ရှင်ခြင်းနဲ့သဘောကမပါဘူးဒါရှင်ခြင်းရမှာ အဲ့ဒါမှစိတ်ဓာတ်ကတည်တည်ခိုင်တည်ကြည်ပြီးတော့တရားကြီးတွေကြံ့ကြံ့ခိုင်မှာဗျာစိတ်ဓာတ်ကြံ့ခိုင်မှုရှိမှာဘာကြံ့ခိုင်မှုရှိမလဲအေးအခုဗျာရှင်ရှင်မှုမရှိတဲ့အခါကျတော့ပုထုဇဉ်မှာလှုပ်ရှားလို့နေပါပြီဟုတ်လားဇုပကာယအနေနဲ့လည်းပြုံးခြင်းမဲ့ခြင်းအစရှိသည့်ဖြင့်လှုပ်ရှားတယ်နာမကာယအနေနဲ့လည်းပဲလောဘဒေါသ ရောဘဒေါသအဆက်ရှိတဲ့ကိလေသာတရားတွေဖြစ်ပွားပြီးတော့လှုပ်ရှားနေပါသည်မလှုပ်ရှားဘူးလားလှုပ်ရှားပါပါဘုရားစင်ကျင်နိုင်လို့လားမစင်ကျင်နိုင်လို့စင်ကျင်နိုင်ပါပါဘုရားအေးအဲ့ဒီလိုလှုပ်ရှားပြီးတော့ဒါနေမယ်ဆိုရင်သောဧဝံအနုရောဓဝီရောဓသမာပန္နောနပရိမုတ်သတိဇာတိယဇရာယမရဏေနာ တောကေဤပရိဒေဝေဟိဒုက္ခေဟိဒေါမနတေဟိနပရိမုတ်သတိဒုက္ခသမာတိဝရာမိသောတုပုထုဇဉ်ပုဂ္ဂိုလ်သည်ဧဝံဤသို့အနုရောဓဝီရောဓသမာပန္နောနိသက်ရှင်လံဝါမြောင်ခြင်းကိုစိန်ညွန်းနှံပင်မှန်းခြင်းတို့ရောက်သည်ဟုတ်တော်ဝါဖြစ်၏ဇာတိယဇာတိ ဇာတိယပဋိသင်္ဏိနေခြင်းမှ၎င်းဇရာယအိုခြင်းမှ၎င်းမရဏေနသေခြင်းမှ၎င်းမရဏေနသေခြင်းမှ၎င်းတောကေဤဆိုရင်းခြင်းတို့မှ၎င်းပရိဒေဝေဟိငိုကြွေးခြင်းတို့မှ၎င်းဒုက္ခေဤကိုဆင်းရဲခြင်းတို့မှ၎င်းဓမ္မနတေဤစိတ်ဆင်းရဲခြင်းတို့မှ၎င်းဥပါယသေဤပြင်းစွာပင်မှန်းခြင်းတို့မှ၎င်းနပရိမုတ်သတိဘေရောဂမမလွတ်မြောက်နိုင် လောကတိုက်တိုင်းကလှုပ်နေရင်တော့ခင်ဗျားတို့ဇာတိဇရာပြာတိမရဏတရားတွေမှလည်းမလွတ်မြောက်နိုင်ဘူးဘောကအစရှိတဲ့တရားတွေမှလည်းမလွတ်မြောက်နိုင်ဘူးဘောကသန္တရာတရှောင်းလုံးဇာတိဆိုတဲ့ဒုက္ခကြီးတွေလည်းတွေ့နေပါပဲသရဆိုတဲ့ဒုက္ခတွေလည်းတွေ့နေပါပဲယာတိမရဏဆိုတဲ့ဒုက္ခတွေလည်းတွေ့နေပါပဲဘောကပရိနိဗ္ဗာန်ဒုက္ခဒေါမနတ္တဥပါယတာဆိုတဲ့အဘုဒ္ဓအလောင်းဓာတ်တွေနဲ့လည်း လောကနဲ့တိုက်တာတည်တည်ငြိမ်ငြိမ်နေလို့လားလှုပ်လို့လားတည်အဲ့ဒီလိုဆိုရင်ဒုက္ခသမ္မာသန္တရာဝုဒုက္ခကြီးတဲ့ကနပရိမုတ်သတိမလွန်မောက်နိုင်ဣတိဤတို့အဟံဃဘုရားဒီဝရာမိဟောဤဒါဘယ်သူဟောဘုရားဟောတာဘုရားမြတ်စွာဘုရားသခင်ကိုရောမြတ်ကြီးရွှေနှုတ်တော်အာဂမုတ်မှာထုတ်ပေါ်ပြီးတော့ဟောတော်မူတဲ့အတိုင်းပါဠိတော်ကိုဥပဒေရွတ်ပြီးတော့ပြောပေးနေတယ်ဟောပေးနေတယ် အတက္ကရာတိကာစကားဒီမပါဘူးဟုတ်တော့မှာပါဗျာအရာနှုတ်တော်ကထုတ်ပေါ်ဟောတဲ့တရားကိုတိုက်ရိုက်ဟောပေးတယ်မှန်ပါဗျာသောတ္တပုထုဇဉ်ပုဂ္ဂိုလ်ဒီဧဝံဤသို့အနုရောဓဝီရောဓသမာပန္နောနိသက်ရှင်လံဝါမြောက်ခြင်းကိုစိန်ညွန်းနှံပင်မှန်းခြင်းတို့ရောက်သည်ဟုတ်တော်ဝါဖြစ်၍ဇာတိယပရိသန္တိနေခြင်းမှ၎င်းဇရာယအိုခြင်းမှ၎င်းမရဏေနသေခြင်းမှ၎င်း တော့ကိစ္စဆိုရင်ဤနုမလကောင်ပရိဒေဝေဤသာငိုကြွေးခြင်းနုမလကောင်ဒုက္ခိဤစာကိုဆင်းရဲခြင်းနုမလကောင်ဓမ္မနတ္တိဤစာစိတ်ဆင်းရဲခြင်းနုမလကောင်ဥပါယသေးဤစာပြင်းစွာပင်မှန်းခြင်းနုမလကောင်နပရိမုတ်သတိမလုံးမြောက်နိုင်ဒုက္ခသမ္မာသန္တရာဝုဒုက္ခမှာနပရိမုတ်သတိဘယ်တော့ကမှမလုံးမြောက်နိုင်ဣတိဤသို့အဟံဃဘုရားသည်ဝရာမိဟောဤချက်သာတို့တဲ့ ကျမ်းနာအပြီးတော်ဒရောကောင်းတရားမရှိတဲ့အန္တပုထုဇဉ်လာပါဆိုတဲ့လောကရန်ကြီးနဲ့တိုက်တဲ့အခါကျတော့ယုပကာယအနေနဲ့လည်းပဲပြုံးခြင်းမဲ့ခြင်းစရှိသည်ဖြင့်လှုပ်ရှားတယ်။
Namagaya and Nele Nova Doda, Moha Saji de Pilin, that Yari, Pibobi or Lojare, and the Loda Logan and the Yari, Day, Loshiabi or Nimes, Lucy and Zadi Male, Malumia online, Zarabiadi Marana, Gui Male, Malumia online, Doga Bridiwa, Doga Domana, Ubaya, Dazure, the Yari Male, Pedogama, Malumia online, Tandara Udo Kaji, Ega, Beni, Negama, Malumia online. Tapi dengan ini dengan mahu ini, lumiau ciri ciri yang kami ada, malam ni, hodoh mah, malam ni sudah hari yang tawakan niu bujuk nuah jiwa. Eh, putu saja, kamu ah biru ciri cedaru. Eh, ngapai aye asuma mah ya biru hari yang tawakan agar dilo mahabu. Tukar wa dosa ko begawe obe jadi labo, begawe yang lumiau cedaru. Tunda wedo jana abiro durawonde yashido Ariya dawaka dasanga bayayi davida dawaka aga Labo laya jini obe zati pshepoye langeli To iti pati dense kati Oba no ko me ayan labo tosa ko Ane soto ko vipari nama damodi yata budam bazana di Toto ngabiyayi davida dawaka di Idi ido pati dense kati senche I Menga ayan labo ilaya yedi Obano kaunzwa matwe jipoyi lage libi Tosa to laya jindiga aneiso amye maishi Toko sinye I Vipari nama demo phaupyan vyasi jenda voshi Idi ido yata buddha hokdai manzwa Bazana ti ti i Riya Tawaka li Riya Tawaka garo rogara ne taiti suyen Taiti ne te pe ne te Ngataro tevi dao ngai tevi da Tawaka Riya Tawaka Tidu chini ne kwa Ngai de te kamai de te di ni yuwa ma po no Sinye no Laya vi sugere kuwa yogi duwa sinye ya Jila dhujong ya la Badu belu yara le, kan belu yara, badu belu yara. Kan belu yara tu, kan acang dia lada. Acang dia ngah pilihanu si bola le acu dia, be acu dia mami ramsi. Tapi dekara, anesa. Tapi katingu no dekara, acang dia juga pilihanu si bola le acu dama dekara dia tu di anesa. อันนี้ชาอันนี้ไม่ใช่จะเลี้ยงตัวเด็กอ่ะชิลลาราดีเปลี่ยนมือเปลี่ยนอะไรถ้ากูว่าติดชาตัวอ่ะเข้าใจไหมชิลลาราเปลี่ยนมือเปลี่ยนมือลาราเปลี่ยนมือเปลี่ยนอ่ะตัวนี่ยามาเดียร์ตัวเดียร์ชีวิตอ่ะชิลลาราดีบาลมือเปลี่ยนอ่ะสวยดีอ่ะสิ่งนี้ทำอะไรบ่ ถ้าการเปลี่ยนไปเลยก็เปลี่ยนบอลอะไรเดียวงานเนี่ยบ้ามาไม่ใช่ดูแต่ในใจเนี่ยตัวเจ้าเดียร์ช่วยตัวเจ้าเดียร์ช่วยมาถ้าอย่างนี้เจ้าเดียร์ก็เปลี่ยนโลกเปลี่ยนบอลอะไรอาจจะมาเป็นข้าราชการมันเยอะจริงอันไหนซะเอาล่ะเอ๊ะคิดไปเรื่องเดียวสิ่งใดเนี่ยเราบอกสิ่งเดียวสิ่งเดียวเท่าไหร่ แต่เนี่ยที่จริงมาพบยันเป็นสิ่งตัวเด็ดเด็ดเราบอกสิ่งเดียววิปริณามะธรรมะอะไรสิ่งนี้ทำอะไรบ่อันนี้เราบอกว่าดีใจสิ่งนี้นะการสิมาลูกที่บอกอะไรเดียร์เด็กการจูบิสุระเป็นรูปมาเมียดีหุ่ยดูสิเนี่ยละแต่นี่อาเกลเล่เป็นอะไรอย่างนั้นเลยที่สิ่งที่เราเนี่ยบ้าดี มันเนี่ยเช่นกันผู้เดียวเดียวไปเนี่ยดีสิรู้ว่ามาด้วยเนี่ยยังดูงานเนี่ยเช่นนี้เลยด้วยจังเอริยังดูงานบาดบ้าบ้ากับเชื่อสิทธิ์ว่าไม่สุยเลยเว้ยที่ใจนี่มาละเชื่อสิทธิ์ว่ามาละทำไมเนี่ยเดียร์ละมันเนี่ยเดียร์ละไม่ใช่ละไม่ใช่ละทุกข์ละทุกข์ละ มาพบยันเนี่ยเดียร์ละพบยันไม่เดียร์ละอันนี้พบยันเนี่ยเดียร์บาดเดียร์ซ่าซีนี่เนี่ยยังงะ
ဒီကအကြီးတွေကမကြီးတွေခင်ဗျားတို့နာခဲ့ကြခဲ့ပါတယ်တည်တည်ချာချာနာစမ်းပါဟုတ်ရဲ့လားမှန်ပါဗျာခင်ဗျားတို့ကလည်းလောကကြီးကလူသားတွေဆိုတော့လောကဓာတ်ကတော့တိုက်မှာပဲတိုက်ရင်ဒီလိုညံလေးနဲ့မစင်ကျင်တိုက်ရင်ခက်တယ်တဲ့ဟုတ်လားယုံမြင်မဲ့ခြင်းစရှိတဲ့ပြန်လှူရှားတတ်ပါသည်ယူပကရရီလှူရှားတတ်ပါသည် လေဒီအရေလောက်ရှာလာပြီဆိုရင်မြတ်သားရင်ကောင်းနေပါတော့လေဟုတ်ရဲ့လားအခုတော့အရိယာသာဝကကညံတင်ပြီးတော့ဆင်ញံပါတယ်ဟောဒီဖြစ်လာတဲ့လာပါဆိုတဲ့တရားတွေတနေ့ကြရင်ပျက်စီးရမယ်တရားဖြစ်ခြင်းကြောင့်အနေစာဟုတ်ပြီလားအေကံကပြိမှန်လို့ပြပေါ်လာတဲ့တရားကံကပျက်စီဆိုရင်ပြရမယ်တနည်းအားဖြင့်ရန်သူ၅ရက်နဲ့ဆက်ဆံနေတဲ့အတွက်ကြောင့်ရန်သူ တယ်ယုတ်ဓမ္မမျိုးကဖြည့်စီသွားရင်လည်းပဲဖြည့်စီနိုင်ပါတယ်ဟုတ်တယ်မလားအဲတော့ဒီပြည့်စီကမြဲတဲ့တရားလားမမြဲတဲ့တရားလားမမြဲတဲ့တရားပါဗျာချမ်းသာတဲ့တရားလားဆင်းရဲတဲ့တရားလားဆင်းရဲတဲ့တရားပါဗျာဟောက်ပြံတဲ့တရားလားဖောက်ပြံတဲ့တရားလားဖောက်ပြံတဲ့တရားပါဗျာဆင်ရင်နဲ့ညံကမကြောက်ပါဗျာအဲ့ဒီမက်ပေါ်မှာခင်ဗျားတို့တီကြီးခံရတဲ့စိတ်ဓာတ်ဖြစ်သွားမှာ ဟုတ်တယ်မလားမှန်ပါဗျာမဲမပေါ်လို့တဏှာဥပါဒံကံနေတာဖြစ်ရင်ခင်ဗျားတို့သွတ်သွက်ခါလှုပ်လာမယ်အဲ့တော့ဒီမှာမဲလည်းပေါ်လိုက်ကွာဒီပေါ်မှာตายရတဲ့တဏှာလာအောင်မလားမလာပါဗျာလိုက်ရတယ်ตายရတဲ့တဏှာမလာတော့ပြက်တတ်တဲ့တရားမလို့ပြက်သွားတော့ဝမ်းနေတဲ့သဘောလာအောင်မလားမလာပါဗျာအာသိတ္တတာဝါကြီးကိုတခါကြီးဒီတုန်းကသိတ္တတာဝါကြီးခင်ဗျားတို့တည်တည်ငြိမ်ငြိမ်နေနိုင်တဲ့အတွက်တခါနဲ
ဒုက္ခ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 
ဣတိယနာတာသိကျေးဇူးများပါပြီဟုတ်တော့ပါလားအေးရှင်သားတို့ငါဘုရားဤတိသာသာဝကဖြစ်တဲ့အရိယသာဝကတော်ဤသို့ဆင်းရဲတဲ့သောတို့အရိယသာဝကသည်ဤသည်ဤသို့ပฏิသင်စိတ်ခတိဆင်းရဲဤဘယ်လိုဆင်းရဲတယ်လဲမေငါအလာဘောပြီးလိုက်ရခြင်းသည်လည်းဥပ္ပန္နောဖြစ်ပေါ်၍လာခဲ့လိမ့်မည်သောစာထုလိုက်ရခြင်းသည်ကအနေဆောအမြဲမရှိဒုက္ခစေယီဝိပရိနာမဓမ္မောဖောက်ပြန်ပြစီခြင်းသဘောရှိဣတိဤသို့ယထာဘုဒ္ဓဟုတ်တိုင်းမှန်စွာပဇာနာတိတိတတလာဘောပိစိတ်တံနပရိယာရာယတိတ်ထတိတန္တတောအရိယသာဝကလာဘောပိလက်ရခြင်းသည်လည်းစိတ်တံစိတ်ကိုပရိယာရာယသိကြုံယူ၍နတိတ်ထတိမတိနိုင်လက်ကသူ့ကိုမလွှမ်းမိုးနိုင်သူကလက်ကိုညံနဲ့ဖမ်းပြီးတော့နှောင်းမှုထားလိုက်ဟုတ်ရဲ့လားမှန်ပါဗျာတမလို့ရှိရင်ဒကာကြီးတွေပုထုဇဉ်ကတော့လက်ရဲ့ချစ်ကြုံဖြစ်တာပဲဒါလာဘတစ်လုံးကိုဥတည်ဟောနေတယ်လာဘအလာဘယတအာယတနေဒပဒန္နဒုက္ခဒုက္ခဒါတွေအကုန်မှတ်တော့ပေါ့ဗျာအချင်းတို့တို့လုံရင်းပြီးအောင်ဟောရတာဟုတ်တယ်ဟုတ်လားမှန်ပါဗျာဒေဒကာကြီးတွေဒကာမကြီးတွေတဲ့အရိယသာဝကကတော့လက်ရလည်းဘာမှဒီလက်ကသူ့ပေါ်မှာမလွှမ်းမိုးနိုင်တန်တတောအရိယသာဝကလာဘောပြီးလက်ရခြင်းသည်လည်းစိတ်တန်စိတ်ကိုပရိယာရာယသိမ့်ကြုံယူ၍နတိဋ္ဌတိမတိနိုင်သောဥပ္ပန္နံလာဘနာနုရုဒ္ဓတိအလာဝေနပတိဝိရုဇ္ဇတိသောတောအရိယသာဝကသည်လားသောတောအရိယသာဝကသည်ဥပ္ပန္နံဖြစ်ပေါ်၍လာသောလာဘလက်ကိုနာနုရုဒ္ဓတိဝမ်းမမြောက်ဘာမြောက်လဲ ဘယ်မြောက်မလဲဒီတရားဘာသစ္စာရရှိတာမှလို့ပြည့်မဲ့တရားတွေပဲ။ဟောသူကဒီလိုရှင်ရှင်တရတော့ဝမ်းမြောက်တာပါသေးလား ဝမ်းမမြောက်ဆိုတော့တဏှာမဖြစ်ဘူးပြောတယ်။တဏှာမြင့်တဏှာမဖြစ်ဥပါဒံကံနေရောမဖြစ်ပါဘူးဗျာ။ဩဒီသုတ်တန်ကသူ့ပါဠိတော်အတိုင်းခေါ်သွားလို့သိသဘောကျခြင်းမှကြမယ်။
But they said the movement, how far am I? You'll be to know the Boja Boga. Oh, yeah? Hey, Dodo, Guru, Dodo, Aria, Dawagadi, Oban, Jiboy, Lado, Lavan, Laya, Jimuna, Nuro, Zedi, Wamamia. Now, but did we do Zedi one day, Monday? Allah will Lamayaji, one Lamayaga, Digido, not but did do Zedi one day, Monday. Yale, Wamadabu, Mayale, Wamanebu, Diloma. Yale, Yame, the Yalu, the Kara, Soji, the Yan, the Senior Tara. Honoma. Pietole, Obiame, the Yamu, Pietame, Guapa, one is Yashidele. So, say that they are big young kind of all. Say that young kindness would have Messico, Yora. Basile? Messico, that Tang Hama, say that that young kind. Hobbida. Say that Majan can not jump. If any don't say that they jump, I may solute and Babiatale, though Ewa and Uroda, we roda, Wipahi, no Pari, Mosadi, Sadi Azaraya, Marani, Natoke, he, Pari, Dewe, he, Doke, he, Dominate, he, Pari Mosadi, Doka, the Mati, Warami, Payapari, Jagan and Yopi, Hobart, eh? Todo, Aria Dawagadi, Ewan Hido, Anurora, we roda, Weber Hino, Peagido, Go Saint Nun Manjin, Go Saint Nun Rampe Manjin, Nidashwellam, one Yau Chindo, Yaudi, Hoka Wapi, Peagido, Go Saint Nun Rampe Manjin, Nidashwellam, one Yau Chindo, Yaudi, Hoka Wapi, Zadia, Badita, Nidia Malagong, Zaraya, Uji Malagong, Maranina, Dija Malagong. Toke he so yenye no malagong, but he did with him, would we gen no malagong. Toke he go sing a gen no malagong, Domana de he say sing a gen no malagong. But he ubaya de he is up in my gen no malagong, but he most at the lumyaki. Look at that, look at that. Toka the matandara, Otoka ji dema, but he most at the lumyaki. Idi ido hang up. Warami horomui Piapo De Ria Dawagar Logan and Lavazure Logan et Taide Akama Nitashwan Lam Yauchem Go say you not be money in Mapibabene Tiji Kanyaswan need nine adwe Tani Nyana Sinin Bido Tan nine adwejam Zati Dokaji Male Lumiaute Zara Dokaji Male Yari Marana Doka Male, so Yangin do Male, Mujin do Male, who sing a gin do Male, six sing a gin do Male, Pinwa Piman sing a gin do Male, Lumio Daddy, Logan Taitan, Luxian Lula, Chankan Lula. No, and I take that, Luciano, say that with Jank, I know. Say that Jank, I own Bana, take that the Lemme, eh? Yanne, take that, eh? Bana, take that. Yanne, but you take the little middle, people are in Latin. Can the younger see my village in your people are in your, then Karadia, me, the who you, my see. Hola. Eh, di people are in lava, so they let the Yaha live. Yandungara, Nessessane, Jinjang live. Eh, she did it, yes, she did the machine that she. Ah, she did it, yes, she did the machine, Jinjang, Nesala, Nesala. Dukala, Dukala. Mabobia Mediana, Bobia Mediana. Bobia Media, Badisa. Singing in Yanga, then look shut at the Yari Diranga. That is the Rabiari, Bernan and the Guad, Doga, Puridiwa, Doga, Romanada, Ubayada, Doga, Riman, Lumio Guaraga. Eh, the guy didn't dig on Lang of Yavi. And I don't know about any that log and I got on regular time. Tayin, Loya Malam, Loya. Malo on Banete Logan to Yomo, and you mute to Yame. Say a name, Madon Logan, take your part way. Hobbina Banete to one. Hey, Yanine, take your time.
ဟုတ်ရဲ့ဗျာစင်နာပါတဲ့ဒကာကြီးတွေဒကာမကြီးတွေတန်တရာတို့ဒီလိုပဲအထင်းချုံမရှိလောက်ရှားလာခဲ့ရပြီဘကာယအနေနဲ့လည်းပြုံးမြင့်မခြင်းအစရှိသည်ဖြင့်လောက်ရှားတယ်နာမကာယအနေနဲ့လည်းလောဘပြစ်လိုက်ဒေါသပြစ်လိုက်မောဟပြစ်လိုက်နဲ့လောက်ရှားတယ်တရားတော်နဲ့ဒိမ့်မှုဒိမ့်မှုမရှိဘူးစိတ်ဓာတ်တွေမကြန့်ခံဘူးလေလာတိုင်းရိတ်နေတဲ့အတွက်ကိုင်းနေလို့ပဲဟုတ်ရဲ့လားနာပါလောကရန
ဟုတ်ရဲ့လားအထိတ်ချုပ်ကဘာမှမရှိဒီတော့မလုံနိုင်အောင်ဉာဏ်လေးနဲ့ထိမ့်ပေးရတယ်ဘာလေးနဲ့ထိမ့်ပေးရလဲဘယ်လိုထိမ့်မလဲလို့ပြီးတော့ထိမ့်မုံထိမ့်ကြီးရရလာတဲ့လာဘအပေါ်မှာဉာဏ်နဲ့ဆင်ញင်ကြည့်ပါဒီလက်တည်မြဲတဲ့တရားလားမမြဲတဲ့တရားလားမမြဲတဲ့တရားပါဗျာကံစီမံလို့ဖြစ်ပေါ်နေခြင်းကြောင့်လဲမမြဲတာတကြောင်း ဟုတ်လားမှန်ပါဗျာညာလူငါးတာနဲ့အမြဲတမ်းဆက်ဆံနေခြင်းကြောင့်လဲမမြဲတာတကြောင်းတဲ့ဓာတုပကပြောတာနော်ဓာတုပကပြောတာကိုယ့်ဘက်ကိုပြန်မဆင်ရင်သေးဘူးကိုယ့်ဘက်ပြန်ဆင်ရင်လည်းရကိုယ်ခန္ဓာကြီးကလည်းပဲခန္ဓာ၅ပါးယုံနာနေပါယုတ်တရားကကံစိတ်ဥဒ္ဓါအကြောင်းတရားဘယ်နှပါးကြောင့်ဖြစ်ကိုယ့်ခန္ဓာလည်းသင်္ခါရ ဟုတ်တယ်မလားနန္တရားကလည်းပဲအာယုံ द्वारा ဒီဥသောအကြောင်းတရား၅ပါးနှစ်ပါးကြောင့်ဖြစ်ဒါပေမဲ့သူလည်းသင်္ခါရယောဂီတို့ခန္ဓာကြီးကလည်းပဲအသင်္ခါရလားသင်္ခါရသင်္ခါရပါဗျာဟုတ်သင်္ခါရတရားဆိုရင်မမြဲဘူးဆိုတာသေသေးချာချာတခါကြီးတွေအများတော့မှတ်ပါဘူးဟုတ်တယ်မလားဒါဘေသင်္ခါရအနေစာ အဘိဓမ္မသိငုံတော့သင်္ခါရအကြောင်းတရားတို့ကပြုပြင်လို့ဖြစ်ပေါ်လာတဲ့အကျိုးဓမ္မသင်္ခါရတရားမှန်သမျှတို့သည်အနိစ္စဘယ်တော့ကမှမြဲသည်ဟုမရှိဖြစ်ပြီးလျင်ပြည့်စည်တတ်တဲ့အနေသဘောကြောင့်အနိစ္စပါတကားဟုတ်ရဲ့လားမှန်ပါဗျာဒီစည်းကလည်းအနိစ္စဒီစည်းပိုင်ရှင်ဖြစ်တဲ့ပုဂ္ဂိုလ်ရဲ့ခန္ဓာကလည်းအနိစ္စပါဗျာသူလည်းမမြဲကိုယ်လည်းမမြဲ သူဝရင်လဲအရင်လဲလဲသွားမယ်ကိုဝရင်လဲအရင်လဲလဲသွားသူလဲအနတ္တကိုလဲအနတ္တဟုတ်တယ်မလားသူလဲအနေစာကိုလဲအနေစာသူလဲဒုက္ခကိုလဲဒုက္ခသူလဲအနတ္တကိုလဲအနတ္တသူလဲဝိပရိနာမဓမ္မကိုလဲဝိပရိနာမဓမ္မ အနတ္တအနတ္တချင်းဘယ်သူဘယ်သူများပိုင်သေးသလုံးဗျာပေးသေးတော့ဗျာရလာတဲ့လာပါဆိုတဲ့တရားကလည်းမမြဲပါဘူးမြဲသလားမမြဲပါဘူးဗျာအချွေရအကျော်စောတွေပေါ်များနေလေပဲဒကာကြီးတွေပွဲလေပြင်ပွဟုတ်လားချီးမွမ်းကြလေလျော့ကြနောက်ဆုံးရှိခြင်းဆိုတော့အချွေရသင်းပေးတွေလည်းဘလောက်များများနောက်ဆုံးကြရှဲသွားမှာဟုတ်တယ်မလားဆရာတို့အခုတော့သားနဲ့သမီးနဲ့ပြည့်စည်နေဟုတ်လား အာဆွေနဲ့မြို့နဲ့အုတ်အုတ်တိုင်းတိုင်းနဲ့ပေါ့ဗျာနောက်ဆုံးကြတော့ဒကာကြီးတွေဒကာမကြီးတွေတော်တယ်မှာဆွန့်ပြစ်ထားတဲ့တစ်တုံးကြီးလိုကိုတယောက်ပဲသွားရမှာဗျာဟုတ်လားဘေးချစ်ခင်ပေါင်းသင်းဆက်ဆံခြင်းကကွေကွင်းနောက်ဆုံးရှိခြင်းဤတကားချွေရန်သင်းပင်နေဘလောက်ပဲပေါ်ပင်ပေါ်냐တော့လည်းပဲနောက်ဆုံးပွဲရမယ်တရားတွေပါဟုတ်လား เอยัตตะอายัตตะยัตตะชื่อยัตตะชื่อมาเลยนัยดะปะตันตะชี้ม้วนขันยะเลยอ่าตอไลดะตอไลดะบุลุวะชี้ม้วนดีลุวะชี้ม้วนตะดิถาชี้ม้วนขันยะเลยฮ่อล่ะจั่จั่ชี้ม้วนขันยะได้ดูจั่จั่ตะดิถาน้อมซ้องจ้ะรอไอ้ชี้ม้วนเนี่ยดูเนี่ยเปลี่ยนไปแล้วตะกาได้แก่ยะตะดิเนี่ยเปลี่ยนสุดัดเลยนอกกะเลยมาเลียล่ะดิ เอ๊ะญาติสวาเปียกงโลกามาหลุริยะแลชีมวนนัตติยะแลชีมวนยมารุยะแลชีมวน
ตัตวะมันเนี่ยอนันตฤพระองค์จีญูชิกะโกกวยชี้มาตะคาเดมะกุมโมรีชี้มาบิเนญะตะเลยไอ้แท้มาตะหยอกก็พอไปวนพี่สุสวยเกยเจ้าผู้พ้องเนาะครับเอ้กวนแลเปลี่ยนบชี้มาจะแลตะหยอกจะนอกซงชี้เจี๋ยอีดะล่ะเด้บะลอกชี้มาขันยะขันยะไอ้ชี้มาขันยะมุดิมะเมยบ่ฮู้ครับเนี่ยล่ะเมยบ่ครับมะเมยบ่ฮู้เด้ทุกข์ขึ้นซะทุกข์ขึ้นซะ ချမ်းသာတယ်ချမ်းသာတယ်ဟုတ်လားအဲချမ်းသာခြင်းဒီဆင်းရဲခြင်းမှာလမ်းဆုံးတယ်ချမ်းသာခြင်းဒီဆင်းရဲခြင်းမှာလမ်းဆုံးပါတယ်ဗျာအဲ့ဒီတို့တရားတော်တွေနဲ့ဆင်ခြင်ရမှာဗျာဟုတ်လားလက်ရခြင်းဒီလက်မရခြင်းမှာလမ်းဆုံးပါတယ်အချွေရအကျော်စောပေါ်များခြင်းဒီအချွေရအကျော်စောမဲ့ခြင်းမှာလမ်းဆုံးပါတယ်ချမ်းသာခြင်းဒီဆင်းရဲခြင်းမှာလမ်းဆုံးပါတယ် ဟုတ်ပြီလားမှန်ပါဗျာဒီတော့လမ်းရာလည်းမမြင်အချွေရံသင်းမင်းပေါ်တာလည်းမမြင်ပါဘူးမမြင်ချင်းမောင်းခံရတာလည်းမမြင်ပါဘူးဗျာချမ်းသာတာလည်းမမြင်ပါဘူးဗျာဒီတော့အကောင်းငယ်မမြင်တာလားလို့ပြီးတော့မဟုတ်ဘူးတဲ့ကဲဒီအလာဘလမ်းမရခြင်းကလည်းမမြင်ပါဘူးလမ်းမရခြင်းကလည်းမမြင်ပါဘူးဗျာအခုဆင်းရဲတယ်ဆိုပြီးတော့ကြာကံကအထောက်ပြပေးလိုက်တော့ဟောတစ်ထည်ကြီးထားပြမဟာတို့တို့ဇနီးမောင်းနှံကြည့်ပ
မမြင်ပါဘူးဗျာအချွေရံကြော်စုံမဲ့ခြင်းဟာလည်းပဲမမြင်မမြင်အခုအချွေရံတဲ့ပဲတရားမှမရှိဟောဝိจิตနာလေးပြည့်စုံလာတဲ့အခါကျတော့ဟိုးဝိုင်းဝိုင်းကိုလဲလာဟုတ်လားမှန်ပါဗျာခင်ဗျားတို့လည်းသတိထားကို့မှာတပည့်တရွေးလောက်မှပေးစရာကမ်းစရာမရှိဘူးဆိုရင်တော့ခင်ဗျားတို့အကုန်လုံးရှယ်ပေါင်းခင်ဗျားတို့မှာပေးစရာကမ်းစရာလေးဒါရှိနေလေဟိုးဟိုသားလာလိုက်ဟိုသမီးကလာဟိုမီးကလာလိုက်ဖော်ဖော်ကြီးကိုချစ်တယ်ဖော်ဖော်ကြီးကိုချစ်တယ်ဟောမယ်လာပြီးတော့သူတို့ကဟုတ်လားအေးဒီတော့ဒကာကြီးတွေဒကာမကြီးတွေအချွေရံကြောစောပေါ်ခြင်းဟာလေမမြဲမပေါ်ခြင်းဟာလေမမြဲပါဘူးရှိရင်တော့ဝိုင်းဝိုင်းလဲနေမှာအခုခင်ဗျားတို့ပြင်စီမကြည့်အခုနေတာတကားသိန်း300ဒီပေါ့တော့ဟာသိန်းကိုထောင်းနေချီတောင်းနေချီပြီးချမ်းသာကြည့်ပါလားဟမ်ဟိုလူကလည်းပဲမလေးတကားထဲမှာပဲဟိုအဝိ့ရှောင်းပေးခြင်းရတာနဲ့ဟလာရေချိုးပေးခြင်းရတာနဲ့ဝိုင်းဝိုင်းကိုလဲလာတာဟုတ်လားလောကရဲ့သဘောသဘာဝဒီတိုင်းရှိတယ်နော်ဟုတ်ပါဗျာအေးအဲ့တော့နေနာပတန်သာတဲ့ရှင်မောင်းခြင်းဟာမမြဲသလိုကဲ့ရည်ခြင်းဟာလည်းမမြဲပါဘူးမမြဲပါဘူးတဲ့မမြဲပါဘူးတဲ့အဲ့ဒါဝိတုဇာလန်းနေအများကြီးရှိပါသေးတယ်ဟုတ်လားအင်းကိုတော်လေးတစ်ပါးအိတ်တွေဆုံးကန်ကြွနတ်ကနေပြီးတော့ဒီအိမ်မကြွစီရင်တော့သူ့လာပြီးရှောက်ရှင်မြားအဲ့ဒီအိမ်နေတဲ့နေတိုင်းကြွနေတာဓာရိယတိယအရှင်မြားနဲ့ဟိုအိမ်ရတကမနဲ့ဘလူကညာပြောနေပြီမကတော့ရဟန္တာဟုတ်တယ်မလားအမျိုးနဲ့ဆိုလှုပ်သွားဒုံနဲ့ဆိုလှုပ်သွားအဲ့တော့ကိုတော်လေးကဘာမှလှုပ်ရှားမှုမရှိဘူးသူ့ကြောင့်သူတည်တာဟုတ်ရဲ့လားမှန်ပါဗျာအမျိုးမျိုးပေါ်လေလောကဓာတ်ဆိုတာဟာရှင်မနယ်လူရှိသလိုကဲ့ရဲ့တယ်ပြီလေရှင်မနယ်ဒါရီယဝုဒ္ဓဇာလန်းနေအများကြီးရှိပါတယ်ဥပဒေရှင်မဆိုလို့မထုတ်တော့ပါဘူးနော်အဲ့လိုပဲရှင်မကြီးမမြဲသလိုကဲ့ရည်ခြင်းအားလည်းမမြဲပါဘူးချမ်းသာခြင်းအားမမြဲသလိုဆင်းရဲခြင်းအားလည်းမမြဲပါဘူးဒါဖြင့်လောကဓာတ်တရား၈ပါးလုံးဟာအကုန်လုံးဉာဏ်တင်ဆင်ရင်တော့မြဲတဲ့တရားတွေလားမမြဲတဲ့တရားတွေလားအဲ့ဒီအိဋ္ဌိဆာလားအိဋ္ဌိဆာလားအိဋ္ဌိဆာပါဗျာဒုက္ခလားဒုက္ခလားဒုက္ခပါဗျာအတ္တလားအနတ္တလားအနတ္တပါဗျာမဖောက်ပြန်တဲ့တရားလားဖောက်ပြန်မဲ့တရားလားဖောက်ပြန်တဲ့တရားပါဗျာဖောက်ပြန်တဲ့ဖောက်ပြန်တဲ့တရားဘာသစ္စာဒုက္ခပါဗျာရှင်ရှင်နဲ့ဉာဏ်ကဒုက္ခပါဗျာလှုပ်ရှားတတ်တဲ့တရားတွေသိတာကဒုက္ခပါဗျာဇာတိရှာရှိတဲ့ဘေးဒုက္ခတွေမှာလွတ်မြောက်သွားတာကဒုက္ခပါဗျာလှုပ်ရှားလို့လားစိတ်ဓာတ်ကြန့်ခိုင်လို့လားစိတ်ဓာတ်လောကဓာတ်တွေတရားတွေတိုက်မယ်ဆိုရင်စိတ်ဓာတ်မကြန့်ခိုင်အောင်လားကြန့်ခိုင်ရမှာလားကြန့်ခိုင်အောင်ဘာနဲ့ထိန်းထားမယ်အဲဘယ်ပုံပန်ကြီးထိန်းမလဲဆိုတော့လောကဓာတ်တရား၈ပါးလုံးပေါ်မှာဉာဏ်တင်ပြီးတော့ဆင်ញင်လိုက်ပါတဲ့မမြဲခြင်းအနေစာဆင်းရဲခြင်းဒုက္ခဟုတ်ပြန်ရင်ဝိပရိနာမတရားတွေလို့အမြဲတမ်းဆင်ញင်ထားလိုက်ပါ
အဲ့ဒီလိုဆင်းရဲထားနိုင်မယ်ဆိုလို့ရှိရင်ယူပကာယအနေနဲ့လည်းလှူရှားစရာမရှိပါနာမကာယအနေနဲ့လည်းလှူရှားစရာမရှိပါပဲနဲ့စိတ်ဓာတ်တွေကြန့်ခိုင်ပြီးတကလာဇာတိဇရာဗျာဒိမရဏသောကပရိဒေဝဒုက္ခဒေါမနတဥပယာသဆိုတဲ့ဆင်းရဲဒုက္ခတွေမှလွတ်မြောက်နိုင်ကြပါသည်จิตာจิตံပြီးတော့ဥတုစင်ကိုလောကအကြမြေဘုသူတံမရှိသောပုထုရှင်ကိုလောကရန်တိုက်တဲ့အခါလှုပ်ရှားတဲ့အရိယသာဝကကိုလောကရန်တိုက်တဲ့အခါဉာဏ်နဲ့ဆင်ញင်ထားနိုင်ခြင်းကြောင့်လှုပ်ရှားမှုမရှိဘူးလှုပ်ရှားတဲ့ပုထုရှင်သည်ဇာတိစာရှိတဲ့ဒုက္ခမှမလွတ်မြောက်နိုင်မလှုပ်ရှားတဲ့အရိယသာဝကသည်ဇာတိစာရှိတဲ့ဝိဒုက္ခမှလွတ်မြောက်စေနိုင်သည်ဒါကြောင့်จิตာจิตံမိတို့လောကရတရားတွေနဲ့တိုက်လာတဲ့အခါမိမိရဲ့စိတ်ဓာတ်မလုံရှားရလေအောင်ကြက်ခိုင်မှုရှိရလေအောင်ဉာဏ်နဲ့ထိန်းထားပါလောကရန်တွေ့ရုံမို့အမျိုးမျိုးတွေ့ရမယ်စိတ်အနေမတုံလောက်အောင်ထိန်းချုပ်ပါကွယ်ဉာဏ်နဲ့ထိန်းချုပ်ရမယ်ဘာနဲ့ထိန်းချုပ်အောင်ထိန်းချုပ်ပုံထိန်းချုပ်နီးရောသိပါလားအဲအဲ့လိုထိန်းချုပ်လိုက်လို့ရှိရင်စိတ်ဓာတ်တွေမကြန့်ခိုင်ဘူးလားကြန့်ခိုင်ပါလားကြန့်ခိုင်ရင်ပြိဿုပ္ပံတန်ត្រာနှစ်ပြားဘဝအေးမြချမ်းသာမှုမရဘူးလားရမှာလားဟေးဒါကြောင့်မလို့မိမိတို့ရဲ့လောကထဲမှာနေတဲ့အတွက်လောကရန်နေရတော့တိုက်မှာပဲတိုက်တဲ့အခါမလုံရှားအောင်မိမိစိတ်ကိုညံနဲ့ထိန်းချုပ်နိုင်ကြပါစေလို့မေတ္တာပြုပြီးဩယောဇနာဂါထာရွတ်တရားဝတ်သိရအောင်ဘုဒ္ဓတံလောကဓမ္မေရှိစိတ်တံယတနာကံပတိအသောကံဝိရဇံခေမံဣတံမင်္ဂလမௌဓမ္မံလောကဓမ္မေဤဖြစ်ကပြတုံဓလိဘုံမှတွေ့ကြုံကြယုလောကရန်ဆိုတဲ့တရားမျိုးတို့သည်ဘုဒ္ဓတာတဏိမမိတဏိမိဖြင့်တွေ့ထိနှိမ့်ဆက်အထာသောယတလောကဇာကြောဓာတ်ဘောကိုခဘောဘောဆင်ခြင်၍ထင်မြင်ရိပ်မိတတိရှိတော်အကျင့်ပုဂ္ဂိုလ်ဤစိတ်တံကြံ့ခိုင်မြင်မှာစိတ်နေစိတ်ဓာတ်ဘောသွားသည်နဂံပတိတုံလုံးပေါင်ပြ၍ခြောက်ချမှုမရှိခြင်းအတောကံဆိုရင်တောကပြပါရလည်းမရှိခြင်းဝိဒေဇံယမက်ဟူသောယမက်ဟူသောမြူလည်းမရှိခြင်းခေမံဇာတိဇာသာဘေးရန်များလည်းမရှိခြင်းဧတံသောကလည်းကင်းမြူကြီးရှင်း၍ဘေးကင်းရန်ကုန်ဤကဲ့သို့မတုံမလုံနေနိုင်ပုံမျိုးသည်ဩဒ္ဓမံကောင်းမြတ်လှစွာသောမင်္ဂလံဒုစရိုင်မျိုးမကောင်းမျိုးတို့ကိုပေချိုတတ်ပြအမြတ်ယရနာမင်္ဂလာကြီးဖြစ်ပါပြီတော်သည်ကိုယ်စိတ်နှပြချမ်းသာကြပါစေ။